channel Master Chef piyan pwe ko belaw thi sait na kha ya le so da di video ma channel pyo pya me. Channel ga lun kha de 4 nga ni ga channel Master Chef season 1 ma awe phyo so da channel name ne channel pyan pwe win kha de channel pyan pwe win de a chin ma channel ga first runner up so da dutiya su ko ပြည်သက်တွေ ပြည့်တဲ့ နေရာလေးကို ရရှိခဲ့တာ ဖြစ်ပါတယ် ကျွန်တော် မလို့ ပြိုင်ပွဲ ဝင် ပြိုင် ဖြစ်တော့လဲ ဆိုတော့ ဒီ အခု MasterChef Season 4 All Star ပြိုင်ပွဲမှာပေါ့နော် ကျွန်တော် လည်း ဖိတ် ခေါ်ပါတယ် ကျွန်တော် 4 ကောက်လောက် ဖိတ် ခေါ်ပါတယ် ဒီ ပြိုင်ပွဲမှာ ကျွန်တော် ဝင် ပြိုင် ပြီးတော့ ကျွန်တော်ရဲ့ စိတ်ဓာတ်ရာ ဒုတိယ အကြိမ် ထပ် ပြီးတော့ မရ ကျွန်တော်ပါဘူး ตรุเปจินะดูไปดาเลยไอ้ตัวจนเราเปลี่ยนป่วยဝင်เปลี่ยนไปจนพวกเราเอาหน้าแท้ตะคาอัตตมะคันเนี่ยเนาะป่าวจนเราMasterChef ซะเปลี่ยนว่าสายเล้ภွင့်เนี่ยไอ้สายเล้ကိုปิดท้าเกเนี่ยเปลี่ยนแล้วสายเปียวตัวเลยนอกตะคู่อ่ะMasterChef ပြီးတော့จนเราเนี่ยสိတ်ป้ายสายยาอีโมชั่นเนี่ยတွေရောဘဝတွေရောဟိုဆွဲฉะออกได้အချိန်ပိုင်းများစွာဟို တရောက်မှာတော့မသိပါဘူးကျွန်တော်ဒီဗီဒီယိုမှာပြောပြပေးတာဖြစ်ပါတယ်တနှစ်ကြော်ကြော်လောက်ထိကျွန်တော်ဒီခန်းလေးထဲမှာညဘက်တီဆိုရင်လူတွေတော်တော်များများအိတ်တဲ့အချိန်မှာကျွန်တော်များစွာတွေးပါတယ်အပြင်လောကမှာလည်းနှစ်နှစ်သုံးနှစ်လောက်ထိကျွန်တော်ပြိုလဲမတက်ပါပဲလက်ထဲမှာပတ်စံလေး900လောက်နဲ့ကျွန်တော်ဆန်ရှက်ကီးစီကိုသွားရတဲ့နေပေါင်းများစွာလည်းရှိပါတယ်နောက်ဆုံးလိုင်းကားစီးဖို့ပတ်စံမရှိတော့လို့တော
တော်တော်ခက်ခဲတဲ့နေ့ပေါင်းများစွာကိုကြော်ဖြတ်ပြီးတော့ကျွန်တော်ရက်တည်ခဲ့ပါတယ်ယနေ့ချိန်ထိပေါ့ကျွန်တော်အနေနဲ့ MasterChef ပြိုင်ပွဲဝင်ပြီးတော့ကောင်းကျိုးရှိခဲ့ပါတယ်ဒါကတော့ကျွန်တော်တို့ MRTV 4ဆိုတဲ့ TV ဖန်သားပြင်ပေါ်မှာကျွန်တော်တို့တနိုင်ငံလုံးအားတချို့လူတော်တော်များများသိသွားတယ်ဒါကတော့ကောင်းတဲ့အချက်ထက်မှာပါပါတယ်ကျွန်တော်တို့စိုးကျိုးရတဲ့နေရာတော့ပို့ပြီးတော့များပါတယ်ဒီပေါ်မှာအချိန်ကြီးရင်းရတယ်သွားပြီးတော့ကျွန်တော်တို့ရဲ့ဘဝတွေရင်းရတယ်ကျွန်တော်တို့ရဲ့ lifestyle တွေရင်းရတယ် MasterChef ပြိုင်ပြီးလို့ကျွန်တော်တို့ဘယ်ဟိုတယ်ကဘယ်စပူမူကမှစကားတော့ပြောကျင်စိမရှိတော့ရဲ့နေပေါင်းများတော့ကျွန်တော်တို့ဖြတ်တန်းခဲ့ရတယ်အများပါတယ်။ဒါပေမဲ့ကျွန်တော်ကတော့စပူမှုတွေနဲ့အတန်တိုင်းဆုံး respect ထားပြီးကျွန်တော်ဆက်ဆံပါတယ်။ကျွန်တော်ကောင်းကျိုးကတော့နည်းလုံးပဲမယ်လေ။အဲ့ကောင်းကျိုးပုံမှာကျွန်တော်တို့ကအမိပြုပြီးတော့ကျွန်တော်တို့ဒီအစားအသောက်ဆိုင်လေးတွေပြင်ပြီးတော့လုပ်မယ်။ဒါမှမဟုတ်အစားအသောက်လေးတွေပြင်ရောင်းချမယ်။နောက်တော့ social ဒီ Facebook social media တို့ YouTube တို့စသည်တို့မှာပြင်ပြီးတော့ social media ရဲ့လမ်းကြောင်းတစ်ခုကိုဝင်မယ်ဆိုရင်တော့ဒါကောင်းကျိုးပေါ့။စိုးကျိုးတွေကတော့တော်တော်များပါတယ်။ကျွန်တော်ကိုယ်တိုင်တော့မှဟိုနည်းနည်းစိတ်ရဲ့ emotional ဖြစ်ပြီးတော့နောက်ဆုံးထိရောက်သွားတဲ့အဆင့်နေတော့ဖြစ်ခဲ့ပူပါတယ်ကျွန်တော် MasterChef ပြိုင်ပြီးသွားလို့စပူမှုတယောက်ဖြစ်ပြီလားဆိုတော့ no ပါ no စပူမှုတယောက်ဖြစ်ဖို့ဆိုတော့အရန်စူးစမ်းရပါတယ်စပူမှုတယောက်ဖြစ်ဖို့ကလုံးဝမလွယ်ပါဘူးကျွန်တော်ဟင်းချက်တဲ့သူနဲ့စပူမှုတယောက်နဲ့ဘာမှမဆိုင်ပါဘူးစပူမှုတယောက်ရဲ့တက်ကရမဲ့ပညာတွေကအများကြီးရှိပါတယ်ဥပမာ language ကောင်းရမယ်เนาะသူတို့ computer ကောင်းရမယ်တော့ management ကောင်းရမယ်ကျွန်တော်တို့ဒီ operation ကိုနိုင်ရမယ် minutiae detail ရမယ်အများကြီးပဲဒီကျွန်တော်တို့ hygiene ကြောင်းတွေသိရမယ် FSMS system တွေเนาะကျွန်တော်တို့ HACCP system တွေစပူမှုတယောက်ဒီဘက်ခင်မှာဖြစ်ဖို့ကအရန်ခက်ခဲပါတယ် MasterChef ပြိုင်ပွဲစင်ပြီးတိုင်းစပူမှုဖြစ်ရမယ်ဆိုရင်ကျွန်တော်တို့ MasterChef ပြိုင်ပွဲဝင်နေမှာကျွန်တော်တို့ပြိုင်ပွဲနေစပြီးတော့ခုနောက်ဆုံးပြိုင်ပွဲအထိဘယ်စပူမှုကဘယ်လိုမျိုး Hotel Star တွေမှာ Executive Chef နဲ့လုပ်နေရတယ်ဆိုတာတယောက်မှမရှိပါဘူးကျွန်တော်အပြင်လောကမှာပဲဈေးအောင်စားသွားရတယ်အော်နည်းနည်းခက်ခက်ခဲနဲ့စူးစမ်းနေရတဲ့လူတွေရှိတယ်တချို့ကျတော့လည်းလုံးဝမြုပ်ကွယ်သွားပြီတချို့ကျတော့လည်းပြန်စူးစမ်းနေတယ်ပြင်လောကမှာစိုင်းနေနေစူးစမ်းတယ်ကျွန်တော်ဆိုလည်းပြင်လောကမှာကြိုးစားနေရပြီပေါ့နော်အဲ့တော့ MasterChef ပြိုင်ပွဲဝင်ပြီးတိုင်းစပူမှုဖြစ်ရမယ်ဆိုရင်တော့ကျွန်တော်အဖြေကတော့ no ပါအခုလောလောဆယ် Facebook Social Media မှာအရင်ကိစ္စနဲ့ငုံကိစ္စပေါ့ဒါငုံကိစ္စတော့ Twitter ပြောစရာမရှိပါဘူးဒိုင်းနေမှန်ပါတယ်ဒီ Salmonella Bacteria တွေအကြောင်းနေပတ်သက်လိုက်ဒိုင်းနေမှန်ပါတယ်ဟောဖြတ်ထိုးညံဆိုတဲ့ကိစ္စကိုတော့ကျွန်တော်တခုပြောချင်တယ်ဖြတ်ကျွန်တော်ကဒီနေရာမှာဆိုရင်ဖြတ်ထိုးညံအနေနဲ့နောက်ထပ်အိုးတလုံးယူလိုက်မယ်ဟိုစူပြီးသားဒီကြာတန်ချက်အရေကိုသူထည့်ပေါ့ဗျာထည့်ပြီးတော့ငုံပစ်ထည့်လိုက်လေအဲ့အရေမတွန်လိုက်ရင်လည်းရတာပဲနော်ဒီဘက်ကကြာတန်ချက်ကိုပြန်သုံးလိုက်ပေါ့
慢慢的，但这样个咯，变表嘞，不能要，就拿来加一把五。那这狗啊，大家变白色了，变白嘛，就是说送片钱啦，比较看有啊的白的喏。包括说，就那说 chef 老干嘛 ，yes chef， 说来没洗白嘞，但问问你那嘞。都一样了，今年比大吧，但今年啊，别的那都没洗白。大家 secret 个啥话嘞？不会说一样咋办哟？你给我忙那嘛的，没说有追个，就那面标吧 ，Master Chef 那不代表表面说的，是啥吧？哦，各位有在的酷酷西嘛啦 ，Master Chef TV Program Season 嘛，多比罗八位嘛 ，Master Chef 叫就连多嘞，就那不好，那木那就完了，面标吧嘞。คือเราจะจูด้าเก็บอะไรถ้าเรามาสเตอร์เชฟเก็บกองจูเลียตคู่ป่าไปไหมจันโอ้ยอับเย่มาจันโอ้ยดีกว่าเจ้าตัวเดียมาจันโอ้ยเตียวเชนสีอับเย่จันโอ้ยแฟนเพจป่ะยันเชนที่เลยดีอันนี้ก็สั้นๆเดียอับเย่แฟนเพจง่ายอ่ะบ่เนาะไอ้ง่ายกว่าเนี่ยจีทว่าละไรนะจันโอ้ยอับเย่แฟนเพจเตียวเชนสีก็จันดีอันนี้เจ้าตัวเดียวเนี่ยจันโอ้ยตักหาเลยกระโดดไปส่วนนี้เนี่ยจันโอ้ยเจ้าเนี่ยเจ้าอย่างไรหรอจันโอ้ยเปลี่ยนเบอร์ไว้ไหมส่วนที่ถามว่าเปลี่ยนเบอร์มาเลยแต่เก็บกูเนี่ยยี่ห้อเจ้าชิมเองอยากจะคุยตัวชิมเองส่วนนั้นตัวบอกว่าเนาะโซเชียลมีเดียบอกมาเลยกูเห็นชัดเปล่าพี่หรอจันโอ้ยจู่ๆเลยอยากมาเลยเปลี่ยนโลกมาเลยแต่เก็บสับผมโลกเอาตัวพี่หรอเป็นยังไงลีลาอยากติ้งยูโรอยากมาเลย Master Chef ก็จันโอ้ยเปลี่ยนไหมส่วนอันเล่าจีสับผมบอกว่าแต่ยังไม่เนี่ยจะคุ้มเข้าเบาหรือน่าส่งดีก็จะเปลี่ยนน่าสบายได้ละ